Korean Kanji Lay. Shimade Korean Kanji Lay and there. Take on the lady to no passage in there. Shimade Korean Kanji Lay and then take on the lady. So the road of China, young Konam Yane, not to know that they are Hoshi there. Jesus of no, the men of Yomana Hoshi, you know. Obi Alon to go Paya. Kanji Lay and then take on the lady, Mashima Tudabare, Alon to go Paya, Teneto. Nashio the Vidiga Jabazi. Sadana Yonji do Paya Pandami, Poabadama, Atika, Aikade, don't check it. Sadana General, Yoma and the Yapshi on Josh show on Dodekama, made a don't check with Aikai. How do you so we Panama accepted it? Paya Kitchen. Sadana, Yesu Obrek about me. Just we don't like Soba, Tendi, Imogo, so let's about Tando Mali, Yaki Tando Mali, Icho Kenugo, Moki Jinga, Yeshu Bagole, Payata Mandala, Omanava, Saranga line, and a Migunella. Saramale, Migunella. Yeshu amena like Chinella. Amen. All of them are Migun and Yai Kalipunabelli. Hoya, nothing counting on my hotel. Nakamjiam at Sana. Mada, I do you, a Migun in such a woman, Josana, any Migun in a PMC. It was you, Lade Kamala, Adane, Ewa, Sana Prisona, Ewa, Malagolesro. Mimo, the Piana King, Uyama, Shilania, a video, must I Mulare or Migun and Lajizan. You know, Peter Kama, I was a going. Kabau Jamale. Panet Patanasa, Asaba, never Patanasa. A good Yesu, like a Manabale, Asaba, a cookie like Banale, no Jesus was not sure of it. A something, Abola. Asaba, when you make a Kimale, Yoga Romia Bellale, Asaba, Bella. Saba like the Bola, no? I didn't mind Mamita Ticano. To his family, a sham do it. Sarena Crystal would use that. A wine in the cover. The bee live. Mature play the Yishu of Bagida, but not like it. Quiet, Yishu of my Gia is a bee. Hey, Yishu of the Gia is a bee. Mamu! A goose of bee that land out, show me out. I don't know quite. So what I know, I look one, the Hogga, you will also be seen. That's what you want. Sar and Cherokuma, Tandia Shitina, a cool head on Nafuno Calasro, 3 times. All are the Tony Jetty, Chopsia, on the Cherokuma. Sarena, Tandiani, Mikoni, Magia Moody, a week or them, a market will choose that. Madama, Sarena, Babisi, Terugu, Payata, Pitching, Tandian decision. Then Payata, Pides, Sarena, Babisi, Tandian decision. Did you look Badules, what a room, Matia, Sarena, Amiel, and Yeshu, Babelesco, Kuro, Payata, Mamala. I saw them to go up. I go out, actually, my day can you lay upon my can you tome, no? I can't eat tome again, second, not so much. I can't lay upon Lima, I can't eat tome, second, I can't eat tome again, second. John like Suba, Iduga, Na Mitan Menuya, Na Shita Bedihu, Gonginga, Adam Chile, or can you talk me second a song name? Yesu Pelisa Cane, Yantala Rechima, Gaumina Bagoleso, Facamilo Grega, Iduga, Na Nita, Menoya, Nai, Chita, Yesu da Kuku, Payaba, Piola, Gaumina, Piobila, Gaumina, Piobila, Yesu Payaba, Pidesula, Luri Jama, Guamo, Shokara, Gaum King Gago, Atina. Amen.
ခန်းကြီးတော့နေစကနေမှာပြောတယ်ခန်းကြီးလေးကျတော့စာနန်းဘာလာမြေဖျားသားမှန်လားကျွန်တော်ကယေရှုကိုပြောမယ်နင်းနာကနေလားလို့နင်းနာကနေလားသူကလေဖြေဖို့မကြိုးစားနဲ့သူကတော့ဖြေဖို့ကြိုးစာတန်နဲ့စကားပြောဖို့ကြိုးစားရင်ကိုယ်ပဲရှုံးမှာသူကစကားသိတယ်ယောယေရှုကစာတန်တွေမစပိတ်တာမပြောနဲ့မစပိတ်တာအာမင်ကိုညင်းဖို့မကြိုးစားနဲ့မှတ်တာစာတန်ကိုတွန်းညင်းဖို့ခင်ဗျားတဲ့အငင်းတန်နဲ့ခင်ဗျားပြောမှာတခုပဲစပိတ်ယေရှုအာမင်စာရကတခါကြမယ်ယေရှုတော့လည်းတယ်ကိုလည်းဖျားသားတယ်မဲကျွန်တော်ကတိတာဘိုးတယ်ရှိပါဘာလို့ရှောက်လို့ယေရှုကလည်းစပိတ်မင်းပြောတော့ငါချောက်လို့မချချင်ကျွန်မကလူလေးအငြင်းမတန်နဲ့ဘဒူးနဲ့မှမငြင်းနဲ့အရေးကြီးတာကိုယ့်ကိုစိတ်ချလို့အာမင်ကျွန်တော်တို့ကမှတ်ထားပါယောခါကြီးတဲ့ငယ်ဆက်နေမှာအဲ့ကြောင့်ယောခါကြီးတဲ့ငယ်ဆက်နေမှာရှင်ဝါခရီခါကြီးတဲ့ငယ်ဆက်နေယောခါကြီးတဲ့ငယ်ဆက်နေကျွန်တော်လည်းဆိုတော့ထိုးသူကိုလက်ခံသမျှတော့ဘူကြီးဟူသောကိုတော်ကိုယုံကြည်သောသူတို့အားဘုရားသခင်ဤတာဖြစ်ရသောအခွင့်ကိုဝေတော်မူ၏အဲ့တော့ယေရှုခရစ်တော်ကိုတဲ့ကျွန်တော်တို့လက်ဝါးကတိုင်းမှာအသေးခံတဲ့သူ့ရဲ့အသွေးသွန်းတဲ့တကြိုချင်းခံပြီး၃ရက်မြောက်မှာထားမြောက်တဲ့ယေရှုကိုကျွန်တော်တို့ကယုံကြည်လက်ခံနေဆိုရင်ဟုတ်တယ်အဲ့ဒါဘုရားသားဖြစ်တယ်အဲ့ဒါကခရစ်တော်ဖြစ်တယ်အဲ့ဒါကကျွန်တော်တို့ကြွလာတယ်ဆိုတာယုံကြည်လက်ခံရင်ဘုရားသခင်ကဘာအခွင့်ပေးလဲဘုရားသခင်ရဲ့သားရှိရတဲ့ခွင့်ကိုအဲ့ဒါကကျွန်တော်တောင်းဆိုတာလားဘုရားကပေးလာတာဘုရားပေးတာသူကဘာပြောလဲလွယ်လုံးနေတယ်ခတ်တော်လည်းလုံးနေတာမဟုတ်ခတ်တော်လည်းလုံးနေတာမဟုတ်လွယ်တော့လည်းလွယ်တယ်လူတွေကလာပြောတယ်မှတ်ထားပါကျွန်တော်တို့ကနှလုံးသားထဲမှာယေရှုကိုကယ်တင်ရှင်အသက်သခင်ဖြစ်လက်ခံလိုက်တာနဲ့ဘုရားသခင်ကဘာအတိမပြလို့ကျွန်တော်တို့ဘုရားသားဖြစ်အတိမပြုလိုက်တယ်you know ဘလောက်ပဲဆိုဘလောက်ပဲကြည်လီဖြစ်ဘလောက်ပဲမကောင်းတာတွေလုံးခဲ့တကယ်နောင်တရပြီပါပြီကျွန်တော်မှာကျွန်တော်အပြစ်အားလုံးကငရဲသွားဖို့ပဲမထိုက်တန်ကျွန်တော်ကဘာမှမဟုတ်တဲ့အလကားကောင်ဆိုတဲ့အောက်သဘောပေါက်နောင်တရပြီဘုရားသခင်စီပြန်လာရင်မှတ်ထားပါဘုရားသခင်ကသူ့ရဲ့အသွေးတော်နဲ့တဲ့အပြစ်ရှင်ကြောင့်ဆေးကြောလိုက်ဖြစ်တယ်အာမင်ကြောက်တော့တာဟိုမှာမကောင်းနိုင်ဘူးလို့ပြီးတော့အဖေရှိရနေရှိတဲ့ညကိုယူပြီးတော့ပြန်လာတယ်အဖေဘာပြောလဲနေတော့နေသေးပြီလားမြို့ငါပြောသားပဲအခုမှတော့လိုက်ရမယ်နဲ့မတော်တော့မင်းနဲ့ကမင်းလာမမြင်ချင်တော့မပြောဖေးတာတာကပြန်လာတဲ့နေအောင်ပြကြီးချိုးတယ်အာမင်ကျွန်တော်ပြောမှာလေအခုအသိစီတယ်အောင်စရာကောင်းတာအဲ့တော့တော့ဖြတ်กินတော့မရှောင်အဖေတော့မရှောင်တိုးတော့ရှာတယ်တဲ့တိုးတရားမှာဒီကောင်ပြောတယ်69ကောင်ထားပြီးဒီကောင်လိုက်ရှာတယ်တဲ့ဒါပေမဲ့တောင်းတော့လိုက်မရှောင်ချိုးပါပဲဆိုတော့ကျွန်တော်ဒီလိုရက်မှဖြစ်ပြီးကျွန်တော်လမ်းဘေးရောက်ဘုရားသခင်ကကြောက်တော့တိုးရှာလိုက်ရှာဟဲ့တရိတ်ဆန်ကိုရှာမယ်ဥပမာပြတယ်တရိတ်ဆန်ဆိုရင်ရှာမယ်ခင်ဗျာတရိတ်ဆန်ကိုစောင့်နေပါအဲ့နာမှာတနည်းပြတယ်ဒါပေမဲ့တားဆိုရင်တော့ကိုယ်နောင်တန်းနဲ့ကိုပြန်လာရမယ်အာမင်တားဆိုရင်တော့အပြစ်လုံးပြီးနောင်တန်းနဲ့ပြန်ဖို့ပြန်လာရမယ်တရိတ်ဆန်စိတ်ရှိတဲ့လူတွေကမထိုင်ဆောင်နေတနေ့တခင်ဒုက္ခနဲ့လာပြီမယ်တချို့ကကိုယ်ကိုတရိတ်ဆန်မှာတားမှမသိတဲ့အုပ်စုတွေကျွန်တော်ကတော့သုံးဖို့ကျွန်တော်ကတားဖြစ်တယ်အာမင်ကျွန်တော်ကအသိဉာဏ်ရှိတဲ့တားကြောင့်အပြစ်လုံးပြီးရင်ကျွန်တော်ဘာလုပ်လဲဘုရားစီကိုပြန်ပြောကျွန်တော်အရောက်စတဲ့တိထားဖို့တင်းတကယ်ယေရှုကိုနှလုံးသားထဲမှာရထားရင်တင်းတကယ်ယေရှုကိုနှလုံးသားထဲမှာရထားရင်တင်းဟာတာမန်လူကိုဘုရားသားအာမင်ဟာလေလုယာတို့ကြည့်တော့ဘုရားသားကောင်းလို့ပေးတာမဟုတ်ဘူးယုံလို့ပေးတာအာမင်တရားရာခိုင်နှုန်းဘုရားကျွန်တော်တို့ဘာဖြစ်သွားလဲတားဖြစ်တဲ့ခွင့်ပေးလိုက်အာမင်ကျွန်တော်ဘုရားသားဖြစ်ရှင်စိတ်ချစမ်းပါအာမင်ကျွန်တော်ပြောမှာပါလေလားพี่น้องเราเนี่ยตอนนี้คุณมีพยาชิโกเลยมีจีเลยไม่ผ่านเลยหาพยาตาแม่ที่เจพยาตาวันตาเลยนั่นคืออะไรจะหรอแล้วคุณพี่ลงนี่อยากจะเป็นยอดเลยยูทูบเอาหน่อยแต่ไงจริงไอ้เนี่ยคนเราเยอะเอาไม่ไอ้มันไม่ได้ผ่านเลยโอ้ตอนนี้คุณเนี่ยเราพี่น้องตัวเราสมัยยังเขาแล้วคุณเราพี่ลงนี่เนี่ยสุดอ่ะพี่ตาพี่จะมาอยู่สินาทีตอนนี้มันนี่มาพยาธิเสียเนี่ยมาพยาธิဖြစ်ပြီတနင်္လာနေ့မှာစာတန်သားဖြစ်တယ်ဆိုရင်ခင်ဗျားတယောက်ရဲ့နာမည်စရင်းနဲ့စဉ်းစားကြည့်
Danga ya ko kuno ba mo kau ni nama ke pi kuno bi so ka tu nama kau ni ma pian ji so ni tadi nak ni jo apit pian ro pian phe di kau lo pian sa da min lo sai ni ma pian the lai so ni no da ka ni mo ni tau da ya ni na chi pe do mi ya sa wa di tu da ba lo Abraham so do da Gira Minji Abigladi Hobi Yabi Daga Gira Minji Dule Gira Minji is a Mayonji do machine. Go sit there, she there, Anna she there, season she. Duga Abraham Dule Abraham surely will know. Yaman about that Abraham no. Hobi the Abraham that you got a consent. Abraham Dule Abraham Yonji do Paya Ola Yonji Chim Paki, Yonji do Payata, Gira Minji Vale, Mayonji, remember to my sitting Shila, Sitashila, to my Swanda Shila, to my Ea Shila, remember to my Bamashi, or Yogi Shimashila. Kira, you go to Senda. Who means she got sit and she analyze the bus and she do Mayma, Jay, do that be Mayma, they know, Chow, the Lucindaleso, not Mayma, Animal Yome, through the animal time, the boat to be low to let what let. Now, through Tina, I may hope Minjiale, Mayma, Mayma, me, no, Manina, no, Baruleso, Abraham, Mayma, they go. Ginia Mali. Abraham is one of the young ones. From young, we must dodge you. He did not live like a car. Abraham said to me, they go. Abraham, in your bed, your leg. The chin of Suri. Pennyama Mishi, man. I just hear Elias Star, chilling me. Gira Minjo, no me Mingla Sao, a cheese, and they know, and Yamale, 8-year-old man, Yak a moment, get my woman. Gira Minji, Madala, Abraham Madala. Gira Minji, Lena, Abraham Lena. What the young Mima, the government, Yima, that's how they baby they go. Diane Danje do. No, Lena, Dimam, Lena, Yonji to Vinida. You're Yonji to have nearly Palata Putin. No, there you are. I look at the color of the Jinta. No, the Jingo, the Dube Abraham. Jingo, Abraham, the Jinta. Mima, Nima, so you beg a Putin, let me tell you. Pablo, Mima Pablo. And put now, get your imam. No, about the say, and your blood of pine bill as well. And it's sharp. And it's sharp. And a lead not chop by Leah, Lina. Hobby, pay home. And they don't know what you like to buy. Nyachime, Lima Ashi, Yakini, Bimlasido, Chalaye, Indi, Lute Chi, Nyacha of Pelican, Lucy Jola, Bimlashi Jola. A madam of Pelican, Bimacho, or even if I came with them, Mima, you will say, go in the 8 on Pelican to a minting. How? I mean, when I get what cheap, may not summer. Meanwhile, she has got a man to live there. They made me. How did what good? Could have looked him. Me, I could think that to Yami. I make them a young chief of people like a good old. General, how much at the one and no doubt. Do it. How the one, the general, the general. No. And then lean of someone. Opiashi, Chaumato Lumiogo, Quamia Milo. Maybe you know. Mahakam would do Nima Yolo Julare. I am a little bit of it. John Pumade, or did you know Pumada do that? Abraham, Yonji, Pinida, Piata, Abraham, Puma Bene, Mayonji, Abraham, Pumada, leader. To not Puma did it. To not do Nima, but me was the you. I put 2 Nima, 2 Korean, the Babylon, and then Hamas or 2D. None of my who. I don't know.
ဆိုဒီမဟုတ်တော့သူဒီငါမောင်ဖြစ်ဟုမိမလည်းဆိုဒီမဟုတ်တော့မိမရတဲ့ယောက်စလုံးပြောတာတဲ့သူ့ယောက်ျားလည်းတူတူပဲတဲ့သူ့မိအဲ့လိုပြောလို့ကျွန်တော်ယူလာလေတဲ့ဖျားကြံပြောတယ်အဲ့လိုဆိုလည်းမင်းသိမယ်တဲ့မာဘူးမာလေဒါပေမဲ့ဖျားကြံဘယ်သူအိမ်မလာပြီလေဘယ်သူတင်မာလဲစီတဲ့ရှိလားစီတဲ့ရှိလားအာနာရှိလားဖြောင်းမလားမသိဘူးဖျားကြံဘယ်သူမှမရလေလားသူ့သားဖြစ်တဲ့အာဗြဟံကိုလည်းအာမင်အာမင်တဖျားတဲ့ကဘာမှလိုက်လို့မပြောနဲ့ဖျားတဲ့ကသူ့သားကြီးမှာအမြဲတမ်းလိုက် yes ဖျားတဲ့ကသူ့သားကြီးမှာအမြဲတမ်းမတည့်တဲ့ဖျားဖြစ်တယ် hallelujah သူ့သားအားလည်းချက်နေရှိတယ်သူ့သားကြောက်ရွံ့ပြီးတော့အထဲမှာမလုံးတင်တာလုံးနေမဲ့ဖျားကပြောတယ်အဲ့ငါသားလည်းမင်းသိမ့်မယ်ကျွန်တော်ဖြောင်းမှလည်းဖြောင်းမှလည်းမင်းသိမ့်ပါလေဖျားတဲ့ကမြောက်စို့ဖြောင်းမှလည်းမင်းသိမ့်ပါလေဟောအဖေကလည်းကြီးကတော့စုပ်လဲစုစားလဲယူဆိုအဲ့ဒါစစ်တရှိလည်းမရောက်ဖျားနဲ့ကြွိုင်တိုင်တာကြွိုင်ပြတာအာနာရှိလည်းမရောက်ပတ်စံရှိလည်းဖျားကိုယ်တိုင်ကပြောတယ်မင်းသိလူတယ်ကြည့်စမ်းတကယ်တော့ကျွန်တော်အားလုံးဖြစ်စေချင်တာဘယ်လိုဖြစ်ရလဲအာဗြဟံစီကြွအာဗြဟံမသိမယ်နော်မင်းကသားဖြစ်ပြီးတော့ယုံကြည်သူဖြစ်ပြီးတော့မင်းဟိုလျှောက်နေဒီလျှောက်နေတယ်နော်မင်းသိမယ်မပြောဖေးကမင်းသိမယ်လေအဲ့ဒါကိုပြောတယ်သူမားတယ်သူမားလည်းမင်းသိမှာဟာလေလုယာမတ်တာပါကျွန်တော်အဖေဟာကောင်းကင်ဘုံမှာရှိတဲ့ကျွန်တော်အဖေဟာကျွန်တော်မတူပဲတည်းကျွန်တော်မတည့်ရပါအာမင်ကျွန်တော်ကဒီပြဿနာပါလေလားပြဿနာပါလေလားမြန်မာပြည်မှာရှိတဲ့မိဘတော်တော်များများလေပြဿနာဖြစ်ဘယ်တော့မှတားမိမကမပါပြဿနာဖြစ်ငငယ်လေးတွေအဖေတော့မှရှိတယ်ဆိုရင်စိတ်ချမှုပြီးတော့တာသမီးတွေကမိမနဲ့ပတ်သက်အရာဆက်ဆိုင်ရေးအရာအေးတယ်။တော့ကောင်းကင်ဘုံနဲ့ရှိတော်မူတော့ကျွန်တော်အဖားလို့ပြောတယ်အဲ့ရအဖေနဲ့ပြင်းနေတယ်။တော့မတော်မလို့အစမဲ့ကြီးစီအောင်တောင်းထိုင်ပြီးတော့တခါတနေ့မှတခါတော့စကားမပြောချွတ်ဟိုချစ်တယ်လည်းမပြောဖန်လည်းမဖတ်တာသမီးနဲ့ဘလို့မှအဲ့ခက်တင်မိမဒီမှာတကနာမိမနဲ့တာသမီးခက်တင်နေတာအဲ့ဒါယူသေးအောင်ဆိုအဲ့ဒါမားတယ်။ပြောမယ်အဲ့ဒါမားတယ်။ကောင်းကင်ဘုံဖာအဲ့လိုဘယ်တော့မှမနေဘူး။အာမင်ကြောက်တော့တာအပြည့်လုံးပြန်တော့ပြေးထပြီးနန်းနဲ့အဖေဖြစ်တယ်ဟာလေလုယာဟာလေလုယာကျွန်တော်ဒီရေရလေကျွန်တော်ဒီမှာကြီးတာတော့ပြဿနာဖြစ်ရန်ဖြစ်ပြီးဆိုရင်ကျွန်တော်အိမ်ရောက်ကျွန်တော်ရှုံးကျွန်တော်အဖေကကျွန်တော်မားလဲကျွန်တော်ခံတယ်ကျွန်တော်မဲ့လဲကျွန်တော်ခံရတယ်သူကမားလာပြီးတော့ရန်မဖြစ်နေဖြစ်ရင်လည်းတော့မသားပဲအဲ့တော့ကျွန်တော်ပြဿနာဖြစ်ရင်ဘာလုပ်ရလဲဆိုအပြစ်မှရှင်းရအိမ်ရောက်ကျွန်တော်ရှုံးအဲ့တော့ရန်ဖြစ်နေတဲ့ခါလေးထိုးပြီးပြောတယ်မင်းအိမ်လာကြီးမျိုးတတ်မှာနော်ဘာလို့လဲသူအိမ်လာကျွန်တော်ရှုံးပြီအကဲဒါကျွန်တော်ထိုးတယ်တော့သိရလားတကယ်တော့ကိုမတရားခံအဲ့တော့ဘာလို့လဲဆိုလမ်းမှာရပြရှင်းမင်းငါအိမ်ရှိဖြတ်လျှောက်တော့မသိဘူးဟောတော့ကိုအိမ်ရောက်ကိုရှုံးပြီလေကြောက်ပါကျွန်တော်ဖျားတယ်အဲ့လိုမဟုတ်ကျွန်တော်သားသမီးတွေကမတ်တက်ရတယ်အာမင်ဟာလေလုယာဘုရားဘောသားသမီးတွေဘက်ကမတ်တက်ရက်တဲ့ဖျားအာမင်လက်တော့ပြီးပါအောင်ဟာလေလုယာဘယ်သူမားလာလဲယုံကြည်ခြင်းဖခင်မလုံးတဲ့မလုံးထိုက်တဲ့ကလိန်ကချစ်လာတော့ဒီကောင်ဖြတ်တဲ့ကံသူလာပြောတယ် sorry ပါနော်ငါကမားတော့တယ်ဘယ်ကောင်ချစ်စရာမဆုံးမအဲ့လိုပြောလို့သိမယ်သူမားတာအေးသူမားလည်းမသိမယ်ဘာလို့မားလဲဆိုတော့ငါသားဖြစ်နေတာအာမင်အာမင်စမထားပါတကယ်ကျွန်တော်ပါလဲကျွန်တော်တောင်ကြီးမှာနေတော့ရန်ကုန်ဟိုတယ်မှာကျွန်တော်အများအားနေတဲ့ဟိုတယ်ရှိတယ်အဲ့တော့အဲ့တော့သူကလမ်းလျှောက်သွားပြီးစော့တဲ့အရေးဆိုတော့ကျွန်တော်ကခုံမထိုင်ပြီးတော့မိတ်ဆွေတွေကမိကုန်ပြီးတော့ကျွန်တော်ဖြည့်ပေးနေ Facebook မှာအဲ့တော့လည်းချက်တော့ကျွန်တော်လည်းမြင်နေရတော့သူကြည့်နေတယ်ချက်တော့ဟိုဆွဲဒီကဆွဲတယ်အန်ရမရှိတော့ကျွန်တော်လည်းကြည့်ပြီးသူ့ဒီမှာမစိတ်ပြအဲ့ဒီချိန်မှာလေတန်ရှင်းအမျိုးသမီးတွေကဒီကလေးကိုတွေ့တော့ဘယ်ရောက်ကလေးကိုဟိုဆွဲလို့စူလို့ဆိုထားတော့我说嘛，师傅弄个看冲撞，对了面嘛，不要说你的包那哦喽，这种啊喏，这边家里这钱地了，不要钱你们讲啥？开了啦，我师傅那开了几个多的多的呀，可你有几个弄个几个跑出来了，啊赔满的多少嘞？嘿，可你也其实。ကျွန်တော်အမြဲတည်းတဲ့ customer ဆိုတော့တည်သွားတာဟုတ်ကျွန်တော်လည်းတွေ့ရောလေစုမဲ့ပေါင်းရပေါ်မဲ့ဟဲ့ချစ်စရာနိုင်ကတော့လကားချီပေးတယ်ဟာမေမလာတော့စားလိုက်တော့တင်းကိုတိုက်ခိုက်တော့အဖေကတင်းတော့အမြဲတည်းရှိတယ်ဟာလေလုယာ
ဖေးရတင်ပါရှိတယ်ကျွန်တော်အမြဲတမ်းပုံပေါ်ဖြတ်တဲ့ခင်တို့ချောင်းနဲ့ပဲကြီးလေးပဲစောင့်နေတဲ့ဖေးရပဲပေါ်လာမဟုတ်ဘူးတာသမီးတွေကမှမတက်ရချင်လို့အဖေဆိုတာသူ့ကိုယ်သူမိတ်ဆက်တာအာမင်အဖေလို့မိတ်ဆက်ကတာသမီးကိုတောင်းယူခြင်းလို့ဖြစ်တယ်တဲ့ကိုတောင်းရင်ကျွန်တော်တင်ဟာ तू ဟာတဲ့ရဲ့အဖေနေရာမှာနေရာယူတာဖြစ်တယ်ဟာလေလုယာပြောကြည့်တော့ကျွန်တော်ကိုတောင်းယူခြင်းနဲ့ဖေးရကျွန်တော်ကိုကာကွယ်ပေးခြင်းနဲ့ဖေးရကောင်းပါပဲကာကွယ်ပေးတာပေါ့ဘူးအားနည်းချက်ရှိတယ် तू ဟာတာသမီးဖြစ်တော့ကာကွယ်ပေးအောင်မှာဖြစ်တယ်အာမင်အဲ့ဒါစက်ပြောတယ်ကျွန်တော်ရတော့ကြောက်တဲ့ချမ်းမရှိတယ်နော်အရင်ပြောလို့ကြတယ်ရှိအငယ်ခုနှစ်အားလုံးသူကကျွန်တော်လည်းဆိုပြီးပါယခုမှသူ့မိသားကိုသူကပြန်ပေးတော့သူဒီ prophet ဖြစ်ဘာဖြစ်တာလဲအကျိုးနဲ့ဒီမနေ့ကနေနဲ့သူက prophet ဖြစ်နေတာဟဲ့ပြရတယ်ကတော့ပြောလားသူကလူလိမ်ဖြစ်တယ်အဲ့လိုပြောလားမပြောဘူးပြောလို့ပြောအောင်ဆက်ကောင်းတယ်သူမိမတို့ပြန်ပေးလိုက်သူကတာမန်ကို prophet ဒီလိုဖျက်တဲ့ခင်ကလည်းမနေ့ကနေထားတဲ့ကိစ္စကိုသိတယ်နည်းနည်း short ပြောရမှာဟေးအခုမှငါတင်တဲ့ကာလာပြုပြင်စေကာလာမို့လို့နော်ပြုပြင်စေရင်ပါကွယ်အဲ့လိုမပြောဘူးငါလည်းဒီလိုပဲကွာဒီကောင်ထိနိုင်သိနိုင်ဒီကောင်လည်းအဲ့လိုပဲပြောမြဆိုမြကောင်နည်းနည်းတော့ခွန်းလိုက်သူမိမပြန်ပြီးတော့ငါကြည့်စီစီပဲအဲ့လိုမပြောအဲ့ဒါ prophet ကမနေ့ကလည်းတို့လည်းနေလာတာဖျက်တဲ့ခင်ကလေသူ့တောင်းမိတ်ဆက်ပြီးတဲ့ခါ prophet လို့သူခံတာ prophet ပဲအာမင်ဒီအာမင်ချက်ရှိလို့ဖျက်တဲ့ခင်ကယာလုံးထုတ်ချလိုက် အာဗြဟံကိုဖျက်ယာလုံးထုတ်ချလိုက်ဒီကွာဒီကောင်ကရင်က prophet နဲ့ငါခံထားမိဒါပေမဲ့ကွာတနာကွာဒါပေမဲ့မနေ့ကလိမ်မိတယ်ဆိုတော့ဒီနေ့ကမနေ့ကလိမ်မိအဖြစ်ကြောင့်ဒီနေ့ prophet မဟုတ်တော့ဘူးဒီကောင်ကယာလုံးနဲ့ချလိုက်ငါပြောဖက်မနေ့ကလည်း prophet လိမ်မိတယ်ဟုတ်တယ်အဲ့ဒီလိမ်မိတဲ့သူကဘုရားက prophet နေရာမှာခံထားပြီးသူက prophet ပဲတဲ့ကိုဘုရားသားနေရာမှာခံထားပြီးတဲ့ဟာဘုရားအာမင်စာရမမြင်အာမေချက်လို့လားလို့ဆိုတယ်ဖျက်ခင်အမြင်လားအဲ့အာမေချက်ကိုကာကွယ်ပေးတယ်အာမင်အဲ့ prophet စိတ်နာစကားအဲ့စကားပဲကို prophet ကလည်းနော်ဘာ prophet လို့ဘောကတည်းကအမှုလို့ဆိုတယ်လို့ပြောတယ်လေစိတ်ရဖြစ်ပြီးတော့ပြောလိုက်တော့ဒီလိုအားလည်းချက်တည်းနေပေါ်လာတယ်အဲ့တင်စီရမှာတော့ဘုရားစကားနဲ့ကိစ္စဟုတ်တယ်သူကအားလည်းချက်ရှိသူ့ဘုရားနဲ့တကယ်ခေါ်ရင်မှတ်လာပါဘုရားသူ့တကယ်ခေါ်ပြီးဘုရားကောင်းကြီးပေးတယ်အရင်တော့အားလည်းချက်ရှိတယ်တဖြည်းဖြည်းနဲ့ပုံပေါ်လာမှာဖြစ်တယ်အာမင်အာမင်ဒီလိုဘုရားကသူ့မကောသူနဲ့တူရှိလို့မှတ်ထားပါလူတယောက်ကလေအားလည်းချက်ရှိတဖြည်းဖြည်းပုံဆုံးယူလာဘုရားခေါ်ထားတယ်ဘုရားနဲ့တူရှိရတယ်တတိတခြားပြည့်စုံလာတယ်ဟာလေလုယာဘုရားကအာဗြဟံနဲ့တူရှိတဲ့အခါအာဗြဟံကဟုတ်တယ်လိမ်မိတဲ့အချိန်တော့ရှိနေတယ်အဝိုးဆရာကောင်းတယ်တဖြည်းဖြည်းနဲ့အာဗြဟံဆုံးနေတဲ့သူဖြစ်လာတယ်နားရှိလို့ဒီကကြားပါစေကျွန်တော်ပြန်ပြီးစတဲ့ကောင်လေးအားရဲ့ဒီကောင်မတော်တင်ကိုဖျက်လိုက်တာတာသမီးလို့ခေါ်ရင်အားလည်းချက်ရှိတယ်တာသမီးပဲကောင်းတဲ့ဒီဘက်အုပ်စုတော့ငါတာသမီးဟိုဘက်အုပ်စုတော့ငါတာသမီးမဟုတ်တာသမီးဖြစ်ရင်စောက်ထားစောက်နေတယ်နော်ဟိုရှောက်ထားတဲ့အုပ်စုလို့မပြောဘူးဒီမှာလို့အဒီဖွဲတော့နိုင်ငံသားဒီဖွဲတော့ white တဲ့အုပ်စုမခွဲဘူးဗျာအားလုံးကဘုရားတာသမီးပဲမလားယေရှုကိုကယ်တင်ရှင်လက်ခံတိုင်းကျွန်တော်အားလုံးကဘုရားတာသမီးဟာလေလုယာပြောကြည့်တော့ကျွန်တော်ကဘုရားတာသမီးအာမင်ဒီဘက်မှာလူတွေမရှိတော့ကောင်းကင်ဘုံတစ်ခုလုံးနဲ့ဘုရားတိဘက်မှာရှိတယ်အာမင်အာမင်အာမင်စာမှုတော်ဆောင်နေတာကျွန်တော်ကလူတစ်ယောက်မှမရှိဘူးဘသူမှအမပေးခဲ့ဘသူကမှကျွန်တော်မှန်တယ်မလို့တလောကမှာတရားမတည့်ရခဲ့တယ်ကျွန်တော်ဖျက်ခဲ့တယ်ကိုလိုရှိချင်တယ်အာမင်ဒီကနေ့ကျွန်တော်မရှိတော့ဖျက်ခဲ့အောင်ပဲကောင်းချင်ပေးတာအာမင်ဒီအချိန်မှာတဲ့လူတွေလက်မခံတဲ့အရေးကြီးငုံမနေနဲ့မျက်ရည်နဲ့နှောစရာကောင်းတယ်အာမင်အဲ့ဒီတော့လူတွေကြောက်ကြရဲ့နေရတယ်ငန်းကြရုံနဲ့ဘုံရှိငန်းကြရုံငုံလိုက်တဲ့စားရရတယ်အဲ့ဒီဘာလို့စားလို့ပြလာကနော်ကိုရီးယားကကြည့်လို့ကြတဲ့မျက်ရည်တို့နော်လူတွေကြောက်ကြတဲ့မျက်ရည်ငန်းပြရုံနဲ့ဘုံရှိခရစ်တော်ချမ်းနေရတဲ့အာမင်အဲ့တော့ prophet ဖြစ်တယ်အဲ့ဒါဘာလဲ prophet ရလို့မဆက်ဖျက်တယ်လို့ချလိုက် prophet ပဲနောက်ထပ်တော့အမောဆရာကအရင်ကဘောကြတဲ့ချက်ပဲရှိတယ်ကျွန်တော်လည်းဆိုပါအနေခုနမှာပဲတင်းဖို့ဆူတောင်းနေတင်းဖို့ဆူတောင်းတင်းဒီအတချမ်းပါရလိမ့်မည်ဟောအမောဆရာကောင်းတယ်ဘာလို့ခိုင်းလဲတင်းဖို့ဆူတောင်းပေးရင်မင်းအချမ်းသာမယ်ငါသိမယ်လို့ပြောထားပြီပဲအဲ့ဒီငါ prophet ကမင်းတို့ဆူတောင်းပေးမင်းအချမ်းသာမယ်
စဉ်းစားကြည့်မနှက်ပြန်ကြရင်ကျွန်တော်သာအဘိမလက်ဆိုရင်လေတော့တွေ့ပြီးအာဗြဟံလေပြရတဲ့တိုင်းမင်းတော့အင်ထုတယ်အချာစစ်သားတွေတော့ကိုလိုမကိုင်းစစ်သားတွေတော့လေပြီးပါခဲ့တယ်ချောက်လက်တတိတော့ဝင်ခက်လို့ပြောမှာခုမနှက်ပြန်ဘာလို့မလဲလားစူတောင်းသွားခံရှင်နာဆရာတော့ကောင်းလေကြီးအလိမ်လဲခံရသေးတယ်ကိုမကြီးတဲ့လက်ဆောင်နေပေးတာအိမ်မက်တဲ့မှာလည်းတေးမယ်လို့ပြောပြီး prophet တဲ့အဲ့ဒါပြီးတော့နောက်နေ့ကျရင်သွားပြီးတော့စတောင်းခံတက်တယ်လူကြောင့်အဘရဟံကိုစတောင်းပြီးပါငါမသိချင်ဘူးငါ့ကိုစတောင်းမိမိမလည်းငါပြန်ပေးပါမယ်လက်ဆောင်လည်းငါပြန်မယူပါဘူးငါ့ကိုစတောင်းဟာကြည့်စားတကယ်တော့ဖြစ်နေတာမနဲ့ပြန်ကြရင်အာဗြဟံကဒူးထောင်ပြီးအပိမလက်ကသူ့ပခုံးပေါ်မှာလက်တယ်မင်းအဲ့လိုငေါ့တော့ခါမလို့ပြောအခုကပြောင်းပြီးဖျားတယ်တော့စတောင်းခံဘယ်အသက်ချမ်းသာရမယ်ဟာလေလုယာလိမ်နေနေမနဲ့ပြန်တော့စတောင်းပြီးရတယ်အပေါ်ပဲမတာဘုရားသားဆိုအပေါ်ပဲအာမင်ဘုရားသားဆိုအပေါ်ရပဲဟာလေလုယာအော်ဆရာမဖျားတယ်လေမင်းတို့စတောင်းရင်မင်းသက်ချမ်းသာရမယ်မနေ့ကအားနေချက်ရှိတယ်ဖျားတယ်လေအာဗြဟံစတောင်းရင်နားထောင်နေတယ်ဒီမှာအားနေချက်ရှိတယ်ဖျားတယ်သူသားစတောင်းရင်နားထောင်နေတယ်ဒီကြီးစတောင်းရင်ဖျားနားထောင်တယ်ကျော်ကိုရောကျွန်တော်အားနေချက်ရှိတယ်ဒီကျွန်တော်ပြောမယ်အားနေချက်ပဲရှိငါပြီးချက်ပဲရှိပြောပြရစီအားနေချက်ပဲလူတဲ့ပြေဆုံးမှာဗျာအဖြေပေးမယ်ဆိုခရစ်တော်လက်ခါပဲကျွန်တော်တို့ပြေဆုံးမှာကျွန်တော်တို့လုံနိုင်မှာကျွန်တော်တို့တော်မှာကျွန်တော်တို့အရေးချင်းရှိမှာဗျာအဖြေပေးလို့အဲ့ဒါစစ်မှန်တဲ့စတောင်းခြင်းကိုစစ်မှန်တဲ့စတောင်းခြင်းကတားဖြစ်ခြင်းနဲ့ဆိုင်အာမင်ဟာလေလုယာအာမင်ဒီနေ့ဗျာကျွန်တော်ကိုဘာဖြစ်လို့ကောင်းကြီးပေးဘာဖြစ်လို့အောင်မြင်ခြင်းပေးလဲမှတ်ထားပါကျွန်တော်တော်လို့တက်လို့အရေးချင်းရှိလို့မဟုတ်ဘူးကျွန်တော်ကသူ့သားဖြစ်နေလို့အာမင်အာမင်ဒီနေ့စတောင်းတဲ့စတောင်းခြင်းကိုစတဲ့ဗျာလည်းအဖြေပေးလေဘာကြောင့်လဲသူ့သားဖြစ်နေလို့အာမင်ဘာရှုံးမပေါ့ဆရာကြီးကျွန်တော်စတောင်းချက်ဖြေရဖို့လုပ်ငန်းရှိတဲ့ဘုရားကျွန်တော်မှအရင်ချင်းမှပြရှောက်ပြောနေတယ်ဘုရားသားဖြစ်ခြင်းသဘောပေါက်စမ်းပါပြောကြည့်တော့ဘုရားသားဖြစ်ခြင်းကိုဘုရားသားဖြစ်ခြင်းကိုဘောပေါက်ဖို့လိုတယ်ဒီနေ့ကဘုရားသားဖြစ်ခြင်းကိုဘုရားသားဖြစ်ခြင်းကိုဘောပေါက်ဖို့လိုတယ်အာဗြဟံစတောင်းပေးတဲ့ကဘာဖြစ်လဲဒီကအန်ဟိုးဆက်ခေါင်းနေနော်အထလုံးလိုက်ဆိုတာအငယ်စက္ကန့်လိုက်ဆိုတာအာဗြဟံဒီလေယာနိကေမိုစုတောင်း၍ယာနိကေဒီဘိမလန်နေသူဤမယာသူဤကျိုလို့ကိုအနာပြောက်စေသဖြင့်သူတို့ဒီသားကိုဝါချာ၏အဝစေကအာဗြဟံစတောင်းကဖက်လက်ဖြစ်ပြီးကျမ်းချင်းကိုပြရတယ်အာမင်အဲ့ဒီကိုလာအရင်တော့ကလေ break လေးကိုပြရတယ်စီရောက်မှထားမှာဘောတော့အဲ့လိုပြောလို့တချို့ကဘာပြောလဲဒါဆိုဆရာရဲ့ကျွန်တော်လုပ်ချင်တာလုပ်တယ်ကျွန်တော်နေချင်တယ်လို့နေတယ်ကျွန်တော်တောက်ချင်တဲ့ရက်တော့ဘယ်ဖျက်ကောင်းကြည့်ပြီလားအဲ့လိုမဟုတ်အာဗြဟံအဲ့လိုလိမ်မိတဲ့အတွက်စိုက်တဲ့အတိုင်းတော့ရှင်းရတယ်သိသိချင်းအဲ့လိုပဲချက်အာဗြဟံအဲ့လိုလိမ်မိတဲ့အတွက်ကျမ်းစာပါတယ်စိုက်တဲ့အတိုင်းရှင်းရတယ်သူလိမ်တဲ့အတွက်သူ့သားဣဇက်ကလည်းလိမ်တတ်တယ်သူ့ညီယာကုပ်ဆိုရင်နာမည်ကလူလိမ်နဲ့နာမည်ပါလေလူလိမ်အဲ့ဒါစတာမဟုတ်ဘူးနော်prophet သူစိုက်တဲ့တိုင်းသူကြီးကသူ့သားလည်းဣဇက်ကလည်းလိမ်တယ်သူ့ညီယာကုပ်ကျတော့နာမည်ကလူလိမ်အဖေလည်းလိမ်တယ်ဦးလေးလည်းအကုန်ပတ်နေတာမဟုတ်ကြောလိမ်တယ်ကွာသူကလိမ်တော့ရိုးနေတာမဟုတ်တော့ဒေါက်တာဖွဲ့ရတဲ့လူလိမ်ဖြစ်လာနောက်ကယာကုပ်ရဲ့မွေးသားသမီး12ယောက်ရှိ10ယောက်ကယောသတ်ကိုရောင်းစားပြီးသေပြီးလို့အုပ်စုဖွဲ့ပြီးလိမ်တယ်အာဗြဟံလည်းတော့ခေါ်မယ်ညီကြတော့လေအုပ်စုဖွဲ့နေတယ်ကိုကသူများရှိရပတ်စံနဲ့ချက်ပဲကိုလာကိုမြင်းကြီးကျတော့ဗန်ချမ်းမှာတက်ချနေတယ်ဒီလိုလေအုပ်စုပဲပြီးချပြီအဲ့တော့မှတ်ထားပါနော်လိန်တဲ့အခါမှာဟုတ်တယ်စိုက်တဲ့အတိုင်းတော့ဒီအဲ့ချက်ဆောက်တင်လို့အာဗြဟံဆိုင်အဲ့ဆိုင်တဲ့အခါကိုသူ generation မှာရှိရတယ်ဝမ်းနေကြတော့လည်းမယုံကြည်သူတွေလောကနဲ့ရှင်လာဘုရားပါမယ်အာမင်အာမင်အာမင်လောကနဲ့ရှင်လာရင်တော့စီးပွားရေးနဲ့ရှင်လာရင်တော့ကောင်းကြီးနဲ့ရှင်လာရင်တော့ဘုရားကသူ့သားကိုမတည့်ရတယ်အာမင်ဒီဘက်ကလည်းဘုရားမတည့်ရမယ်အာမင်တို့ဒီမှာဘုရားကတော့ဘက်ကလည်းမတည့်ရမယ်အာမင်အာမင်အဲ့ဒီအကြောင်းရေးထားတာမှတ်ထားပါတချို့အာဗြဟံအကြောင်းရေးထားတာလေဟိုအာဗြဟံဘုရားသိချင်တာပဲနော်အာဗြဟံသိကောင်းဟုတ်ဖတ်ကြည့်အောင်ယောမအခန်းကြီး၄အရန်ကောင်းတဲ့ကျမ်းစာရှိတယ်ယောမအခန်းကြီး၄ကြားသေးလား
ရှာသေးလားဆိုဒီအကြောင်းကိုကျွန်တော်တို့နောက်တစ်ပတ်ဒီမှာလည်းဆက်ဟောမယ်အချိန်မရှိတဲ့အတွက်ကျွန်တော်တို့ပထမချက်ကိုကျွန်တော်အဓိကပြောချင်တယ်ယောမအခန်းကြီး၄အငယ်ဘလောက်ကိုဖတ်ရင်တွေ့ရလဲဆိုတော့အရန်ကောင်းတဲ့ချမ်းစာနော်အငယ်23ယောမအခန်းကြီး၄အငယ်23ကျွန်တော်တို့ကကျေးဇူးပြုပြီးတော့လိုက်ဆိုချင်တယ်ထို့သောမတ်တော်မူသည်ဟုအာဗြဟံအကျိုးလုံးမှာသာချမ်းသာ၌ရေးထားသည်မဟုတ်ငါတို့အကျိုးလုံးမှာရေးထားသည်ချမ်းသာမှာပြောတော့အာဗြဟံအကြောင်းရေးထားတာအာဗြဟံအကျိုးတော့မဟုတ်ဘူးလေငါတို့အကျိုးတော့ကျမ်းစာမှာရေးထားတဲ့ဒါဝိဒ်အကြောင်းကဒါဝိဒ်အကျိုးတော့မဟုတ်ဘူးကျွန်တော်တို့အကျိုးတော့အာမင်ကျမ်းစာမှာရေးထားတဲ့ယောသတ်အကြောင်းကယောသတ်အကျိုးတော့ကိုယောသတ်ကိုကောင်းချီးပေးတဲ့ဘုရားတင့်ကိုလည်းပေးတယ်အာမင်အာဗြဟံကိုကောင်းချီးပေးတဲ့ဘုရားအားလည်းချက်ရှိတော့ခွင့်လို့ပြီးဘုရားဆွဲခေါ်တဲ့ဘုရားတင့်ကိုလည်းဆွဲခေါ်မှာပေါ့ဟာလေလုယာဒီမှာပါတဲ့အာဗြဟံအကြောင်းကအာဗြဟံအကျိုးအတွက်လုံးဝမဟုတ်ဘူးကျိုးအာဗြဟံကြောင့်ပတ်ပြီးအာဗြဟံလုံးဝမဖြစ်နိုင်ဘူးချင်းအာဗြဟံသိကောင်းတယ်နော်ဟုတ်အာဗြဟံဘုရားစိတ်ဝင်စားဒီစိတ်ဝင်စားတင်းစိတ်ဝင်စားအာမင်စိတ်ဝင်စားအာမင်အာဗြဟံပြီးတော့ကောင်းကင်မှာရောက်သွားပြီအာဗြဟံခင်ဗျာဒီခေတ်ကျွန်တော်ခေတ်တည်ခေတ်ဖြစ်တယ်အာမင်ဒီခေတ်မှာပေးတယ်မရှိတော့အာဗြဟံမရှိတော့ပေါလည်းမရှိတော့ဒီနေ့ရှိတာတင်းလည်းကျွန်တော်မရှိဘူး yes ဟာလေလုယာအာမင်အဲ့ဒီဘုရားဒီနေ့ကျွန်တော်တို့အကျိုးနဲ့ဘုရားကြီးထားတယ်ဒီနေ့ယုံကြည်သူအားနည်းချက်ရှိတယ်ယုံကြည်သူကတက်ပံလေးရှိတယ်တခါတလေဘုရားစကားကိုနားထောင်ပြီးတဲ့အချိန်ရှိတယ်အမေဘုရားရဲ့အချင်းချင်းရောက်လာတယ်အချင်းချင်းရောက်လာတယ်ကြောက်ကျမ်းစာဘာပြောလဲဆိုဖြောင်းမတော်သူဟာတဲ့ခုနှစ်ချိန်လဲတော်လေထောက်မယ်ပြောကြည့်ပါဦးဖြောင်းမတော်သူဟာခုနှစ်ချိန်လဲတော်လေထောက်မယ်ဖြောင်းမတော်သူရဲ့လက္ခဏာကတခါမှမလဲတာမဟုတ်ဘူးဖြောင်းမတော်သူဆိုတာအဖြစ်တခါမှမလုပ်ပြလို့ဖြောင်းမတော်သူရဲ့လက္ခဏာလဲရင်ပြန်ထားတယ်အာမင်လဲရင်ပြန်ထားတယ်ဟာလေလုယာအာမင်အမားလုံးမိတယ်အဲ့အမားတွေမှာပြောနေအဲ့ဘုရားအမဟုတ်ဘုရားသားဆိုမှတော့ဘယ်တော့အမားတွေမှာမပြောအပြစ်ထဲမှာမပြောအားနေချက်အဲ့ဒီအားနေချက်လုံးပြီးနောင်တရကိုတော့ကျွန်တော်ပြန်ထားဟာလေလုယာအာမင်ကျွတ်ပါလေအပြစ်လုပ်ပြီးတော့လုံးပြန်ထားတော့ကျွတ်ချော်လဲကြတာကိုချော်လဲရောထိုင်တော့လားလဲကြတာနည်းနည်းပြန်ထားပြီးတော့အမလည်းပြန်မခါတော့ခါအမနေတယ်ကျုပ်ကလေးရှိတယ်လေ over ID ရှိတယ်လေလဲကြပြန်တော့ဒီတော့အဲ့တော့ကဘာမှမနာဘူးကျခရီးချူရှိတယ်ဖျားသားဆိုရင်ဖျားသားလက္ခဏာတစ်ခါမှမလဲကြဘူးတော့လဲကြရင်ပြန်ထားတာကြည့်ကြည့်အောင်လဲကြရင်ပြန်ထားအမားလည်းခုမှမလုပ်ဘူးတော့ဖျားကကုန်ပြီတင်အမားလုပ်ပြီးရတယ်အဲ့အမားတွေကပြန်ထားလာတော့ဖျားကုန်ပြီအာမင်ဟာလေလုယာအာမင်ဖတ်ကြည့်အောင်မိခါခန်းကြီး9ငယ်ရှုဖတ်ကြည့်အောင်ကျွန်တော်ရန်လို့ပြောကြတဲ့ကျွန်တော်ရှိတယ်မိခါခန်းကြီး9ငယ်ရှုမိခါအနာဂတိကျခန်းကြီး9ငယ်ရှုမိခါခန်းကြီး9ငယ်ရှုဟုတ်ပြီကျွန်တော်တို့ကကျေးဇူးပြုပြီးလိုက်ဆိုပါဒီမှာထိုးပြီးလားဟုတ်ပြီအားလုံးကျွန်တော်ဆိုပါအချင်းရန်သူငါအပေါ်မှာဝါချွာဝမ်းမြောက်ခြင်းမရှိနဲ့ငါလဲတော်လဲထားအောင်ဤပေါင်မိုက်နိုင်ခံရတော်လဲဘာဝရဘုရားသည်ငါဤအလေးတော်မူ၏မိကားပါဘယ်လဲအချင်းရန်သူတဲ့ငါပုံမှာဂုံယူနေတော့အဲ့လိုပြောချင်မိကဘာဖြစ်တာလဲနေချင်ဒါပေမဲ့ဘာလဲငါ့ကိုချိတာငါလဲတော့လေထောက်ထားအာမင်ဟုတ်တယ်အခုချိန်မှာတော့ငါအားနေချက်တွေနဲ့လူတွေကလာဖိတယ်စာတန်ကခြေထိုးခံတော့ငါအမျိုးသားတွေငါလဲသွားတယ်မိခါကြီးမလဲဘူးတော့ငါလဲသွားဒါပေမဲ့ငါလဲတော့လေထောက်အာမင်ဟာလေလုယာအာမင်ငါလဲတော့လေထောက်မယ်အာမင်လက်ကောင်းဒီမှာဘုရားကြီးကိုဘုရားသားဆိုတာလဲတဲ့နေရာမှာတော့မိတာမဟုတ်ပြန်ထောက်လာအာမင်ချောလို့မို့လဲတော့လေတော့ဘာလို့စစ်မှန်တဲ့ဘုရားသားဆိုတာလေအမားလည်းမပြောတင်ဒုစရိုက်မှာပြောတယ်အရက်မှာပဲပြောတယ်မကောင်းတာတို့လည်းမှာပြောတယ်မကောင်းတဲ့အလုပ်တွေမှာပြောတယ်တေချာတဲ့အပ်တဲ့ဘုရားသားမဟုတ်စစ်မှန်တဲ့ဘုရားသားဗဒညာမှန်ရင်နုံပဲတော့မှမနေဘူးပြောပြရစီဗဒညာမှန်ရင်ဘယ်တော့မှနိုးမနစ်ဘူးဘုရားသားမှန်ရင်အပြစ်ထဲမှာဘယ်တော့မှမနစ်ဘူးပြန်ထွက်ကိုထွက်လာတယ်ထားတော့ထားရောက်တယ်
ချိတ်ချောင်းပါပဲချို့လူတွေကလေစားတယ်အရင်ထင်ကြီးလို့ねစားတယ်အရင်ထင်ကြီးလို့တခါလူငယ်လေးတယောက်ကျွန်တော်အိမ်လေးမှာတက်တော့ညမကောင်ကသူကငူးပြန်လာငါခောက်တယ်သူ့အဖေကလည်းထားမဖွင့်အဲ့ဒါကျွန်တော်ထားဖွင့်တော့အဲ့လူငယ်လေးတော့မူးနေတာဝင်လာတော့ဆရာကလာဖွင့်တယ်သူလည်းမျက်နှာပူတာပေါ့လေဆရာတဲ့ခဏတော့စကားပြောလို့ရလားတဲ့ဟောရပါတယ်ကျွန်တော်ထိုင်မှာထိုင်တော့သူကပြောလို့ဆိုဆရာတဲ့ကျွန်တော်အရက်ကိုတောက်ချင်လို့တောက်တာမဟုတ်ဘူးတဲ့စာတန်သွေးဆောင်လို့အဲ့ကျွန်တော်ရမနာပါတယ်ခရီးအဲ့ကျွန်တော်မေးတယ်ကျွန်တော်မေးခွန်းလေးမှာပြန်မေးလို့ရအမေးပါအဲ့ဆိုရင်မြို့ညနေကစာတန်ကလက်ဆွဲရက်ဆိုင်နဲ့ခေါ်သွားလားပြီးတော့သူစဉ်းစားတယ်အဲ့လိုတော့မခေါ်ဘူးစာတန်ကမိမဆက်ကိုဖြဲတယ်ရက်ကလေးတော့နောင်းထည့်လားအဲ့လိုလည်းမထည့်ဘူးလေသူအရက်ဆိုင်သွားတာဘာလို့လဲဆိုတော့ကျွန်တော်တဲ့အရက်လမ်းမှာကဘာလို့လဲမိမာလားစာတန်မှာကျွန်တော်မာလာတယ်ကျွန်တော်တိုက်တဲ့အားလေးကျွန်တော်လမ်းမှာစာတန်မှာတော့မဟုတ်ဘူးနော်ဟုတ်တယ်ကျွန်တော်မာလာတော့မောတော့အဲ့ကဂလော့မောတော့ဘာလို့လဲမောတော့စာတန်လက်ကမောတော့နစ်လက်ကကျွန်တော်လက်တယ်အဲ့ကျွန်တော်မိတယ်စာတန်ဘယ်နာမှာပါတယ်စဉ်းစားဆရာပြောနေမှာပါတော့ဖြစ်သွားပြီအချို့ကလေခရီးရမြတ်တာလုံးချင်တာလုပ်ပြီးစာတန်လွှဲချကြောက်စာတန်ကားတဲ့ခရီးရရဲ့ရက်ွက်ထိပ်မှာငိုတယ်တဲ့ငါခရီးရလည်းမေးချင်ဘူးတဲ့လုံးချင်တာလုပ်ပြီးငါပဲလွှဲချတယ်တဲ့အချို့ကိစ္စငါတော့မသိလိုက်ဘူးတဲ့ကျွန်တော်ဒီလိုပါစာတန်မှာတော့ခွင့်လို့မရှိအာမင်စာတန်မှာအဲ့လိုအခွင့်အရေးမရှိဘူးအာမင်ဟာလေလုယာကျွန်တော်တို့ကဘုရားသားဖြစ်တဲ့စာတန်တက်ကြီးတဲ့တကူရှိတယ်အာမင်ဟာလေလုယာနတ်ဆိုးတွေစာတန်ကိုယေရှုနာမနဲ့ဖွင့်ဆိုရင်ဖွင့်တဲ့အခွင့်အာဏာကျွန်တော်တို့မှာရှိတယ်အာမင်အာမင်အာမင်ခိုင်ကျွန်တော်တို့ဘုရားကြောင့်တော့ချင်းဆိုရင်စာတန်ဒီရှုံးနေခပြီးရှုံးစာတန်ဒီရှုံးနေလည်းပြောနေခဏနေနားလိုက်နေအရာပြအဲ့လိုအုပ်စုများကြီးတောင်ကြီးမှာကျွန်တော်ဖေးရောက်လို့ကျွန်တော်ဖေးရောက်ထိတ်မှာကလားဆိုင်ရှိတယ်သူအကုန်ရအရက်စလိကောအကုန်ရချွတ်ပြုံကြီးလူငယ်လေးဘုရားကျောင်းနိုင်ရင်တော့မှတ်တိုင်းရှိဖေးရောက်တန်းတော့အဲ့ကလားဆိုင်ရင်ဝင်သေးတယ်ဘူးလားအမှန်ဆိုင်တာအဲ့တော့ဖះနဲ့မသက်ဆိုင်တာအားလုံးအဲ့ကလားဆိုင်မှာကုန်ထားခဲ့ကလားလည်းစိတ်ချတယ်အဲ့ဒါသိချနေတော့ကျွန်တော်ဖះရှိမလားကလားရှိရင်တော့အဲ့လိုအဲ့ကလားရှိမှာမြင်းချစ်တွေစလိတ်တွေဟိုကိုအကုန်ကျွန်တော်ကြီးမနော်ကလာစိတ်ချပါအဲ့ဒါမှထားခဲ့နော်အမလေးအ ਨੇ တော့စိတ်ပေါင်းတာမလို့အကုန်ထားခဲ့အကုန်အန်တန်ပြီးမှမတော်ရီပိုင်းတိုက်မဲဘလို့ဒီပိုင်းချင်းပြီးခဲ့တဲ့ဘက်ဖြူစင်ဖြောင်းမတဲ့ကောင်းနေတယ်မရောက်ဘူးဘယ်တော့မှဟာလေလုယာလာကိုကွယ်တနည်းနည်းပြောင်းပြီးပြောင်းကိုကွယ်ပြီးတော့ပြန်နေပြန်တော့အဲ့ကလားဆိုင်ပြန်သွားပြန်အခုနအကဲတဲ့မိချေတော့ဟာလေပါကြီးအခုနအကဲတဲ့စလိတ်တော့အကုန်ပြန်ယူပြန်တက်သွားရောနတ်ဆိုးတော်မလေးဖျောင်းလိုက်အဲ့ကလားဆိုင်ကိုထားခဲ့တကယ်ချင်းဟိုရောက်ဆရာစုံလေးအောင်မောင်းဖို့ပါမလို့ဒီကောင်ကပြောလို့ရတာမဟုတ်ဘူးအဲ့တော့မောင်းတော့ရင်ပြဿနာရှိတယ်အဲ့တော့မိဒီမှာစောင့်ပြီးအဲ့ဖျားကြောက်လိုက်အဲ့နတ်ဆိုးလေးကလေကလားဆိုင်မှာထိုင်ဆောင်နေတာမကြောက်နဲ့တော့ငါမင်းတို့လာတာစောင့်လာကြားတယ်ဒီကလားနဲ့ငါလည်းသိစင်နေတာလို့အဲ့တော့ဖျားကြောက်သွားလို့ကြားရင်နေဆောင်ဖို့တော့ဥမာနတ်ဆိုးကစောင့်နေပြီလေသူနတ်ဆိုးဟရှိတယ်ရောက်ကျွန်တော်ပြောပြဒီကိုမလို့ပါလေနတ်ဆိုးကိုနိုင်တဲ့အခွင့်တရားပေးတာပြီလားအာမင်အာမင်တို့ဒီပေါ်နတ်ဆိုးကိုနိုင်ရတဲ့အခွင့်နတ်ဆိုးကိုနိုင်ရတဲ့ဘုရားခင်ဒီပေးထားပြီးသားလက်ခုပ်တီးပြောင်းရှိတယ်အရေးကြီးတာပြောမယ်ဘုရားခင်ကသူ့သားအားနိုင်ချက်ရှိလားရှိတယ်ကျွန်တော်တို့အားနိုင်ချက်ရှိတာဘုရားသိလားသိတယ်အဲ့အားနိုင်ချက်မှာပြောပြီးတော့ဟုတ်နေကုန်ပါလေပြီးခဲ့တဲ့တင်မှာတဲ့အားနိုင်ချက်တွေအဲ့ဒါကိုကြည်ပြီးကြည်ဝဲဖို့ဟုတ်တယ်ကျွန်တော်ကဟုတ်တယ်ကိုကျွန်တော်လေးခဲ့ဘယ်ကျွန်တော်ပြန်ထားမယ်ပြီးတော့ကျွန်တော်ဘုရားသားဖြစ်တယ်ပြောချင်တော့ကျွန်တော်ဘုရားသားဖြစ်တယ်ဟာလေလုယာအဲ့တော့စာလန်ကကျွန်တော်တို့ကိုဒီဘာမှတန်တရားဖြစ်စေခြင်းလဲဆိုဘုရားသားဖြစ်ခြင်းကိုတန်တရားဖြစ်စေလို့မင်းဘုရားသားဟုတ်ရဲ့လားမင်းမတရားတဲ့ပြည့်လို့နော်မင်းဘုရားသားဟုတ်ရဲ့လားမင်းလိန်ဘူးတယ်နော်မင်းဘုရားသားဟုတ်ရဲ့လားမင်းတို့ညာတယ်နော်မင်းဘုရားသားဟုတ်ရဲ့လားမင်းခိုးတာငါသိရဲ့နော်ပြောလိုက်ပါငါဘုရားသားလို့လားငါဟိုဟာလို့တာဘုရားနဲ့မဆိုင်ခရစ်တော်နဲ့ဆိုင်အာမင်ဟာလေလုယာပြောချင်တော့ကျွန်တော်ဘုရားသားဖြစ်တာကျွန်တော်ကောင်းလို့မဟုတ်ဘူးကိုတော့ကောင်းလို့လက်ကောက်ပြီးပါဟာလေလုယာမတဲ့ခဏလေးမှာကျွန်တော်ဆုံးတော့မယ်ကျေးဇူးတော်ကြောင့်နော်ကျွန်တော်ဆုံးတော့မယ်မတဲ့ခဏလေးမှာကျွန်တော်လည်းဆိုပါဘုရားသခင်ဤသားတော်မှန်လေဘုရားသခင်ဤသားတော်ဤကြောက်ခဲတို့ကိုမိုးဖြစ်စေခြင်းကမိန့်တော်ရှိပါဆိုင်ကဒီဘုရားတော်ကြောက်ခဲဆိုင်
ဒီမှာဒါဘုရားသားမှန်ချက်ကိုကြောက်ခဲ့မစားအာမင်အာမင်ကြောက်ခဲ့မစားဘုရားသားဆိုဘုရားခင်ပြီးအစာရှိပြီလားအာမင်ဘုရားဘုရားသားမှာဘုရားခင်ပြီးအစာရှိပြီလားဘုရားသားဘုရားခင်ပြီးအစာရှိပြီလားဘုရားသားဘာမစားလဲကြောက်ခဲ့မစားဘူးဒီခရီးယုံကြည်လေးခတ်တယ်နော်ကြောက်ခဲတော့မှာလေကွန်ဒီဒီစိတ်ထားသေးတယ်ကိုညနေပြန်လာမနေညာကောင်းအဲ့လိုမှတော့မဆောင်နဲ့ထိတ်ညလုံးဝါကြောက်ခဲမစားဘူးအာမင်အာမင်ဘယ်နာလို့ကြောက်ခဲမစားဘူးလို့အဲ့ဒါလေကြောက်ခဲအတင်းမတဲ့တဲ့မွေးစီဝါဟေးယာမဆိုညင်းစီကမြင်လိုက်တာအခုလူတွေတော့ဘုရားသားမှတ်တာတရိစ္ဆာန်စားရဆောင်အာမင်ဟာလေလုယာအခုလူတွေကလေညင်းတော့တဲ့တရိစ္ဆာန်ဟောတဲ့စိတ်ပေါက်ပြီးတော့လေအဲ့ဒီညင်းစိတ်တွေပေါက်ခါတာကိုလိုက်ဒီလိုက်ဒီအဲ့ဒါမှတ်တာမှတ်တာအဲ့ဒါဘုရားသားကြောက်ခဲမစားဘူးအာမင်အရှင်တော့လိုက်လူစိတ်ရှိတော့အခုတော့အရှင်လည်းလူစိတ်ရှိတော့ဘာလဲစားတယ်ကကျွန်တော်တို့ကြောက်ခဲစားအောင်မြင်လို့ကျွန်တော်တို့လူစိတ်ကြောက်အောင်မြင်လို့ဖယားသားသမီးစိတ်ကြောက်အမြင်အဲ့စားတယ်လို့ဖယားသားမိုင်မလားပါကြောက်ခဲမစားဘူးအာမင်မွေးစီဝါရီအရှင်ကောဆက်လေတတိခမလို့လားကျောက်စားရမှာပါအောင်မြင်မှုလေးဖြန်းရအောင်လေအောင်မြင်မှုဖြန်းရအောင်အဲ့စားရမလားဒါလို့လားမင်းတကောနဲ့အမိတ်ရှိလိုက်ကြောက်ခဲကိုမုတ်ပြောလိုက်မဲလာမလားကြောက်ဖျားသားစားရဲ့စာရှိတယ်ဖတ်ချင်အောင်မတဲခဏ15မှာဟိုအရန်ကောင်းတဲ့ဟာရှိတယ်မတဲခဏ15မှာဖျားရဲ့အစာဖျားသားသမီးရဲ့အစာပါလေဖျားသားသမီးရဲ့အစာပါလေအငယ်ခဏ15အငယ်26အခန်းကြီး15ငယ်16အဲ့ဆိုတာကိုတော်ကတားဤအစာကိုယူ၍ခွေးအားမပေးမချအပ်ဟုပြန်ပြောမတော်မူ၏မိမကလည်းမှန်ပါ၏ဟောယေရှုတည်းကမြတ်သမီးတွေကသူ့သမီးနတ်ဆိုးဆွဲနတ်ဆိုးကြီးကျဆိုတော့အဲ့မြတ်သမီးမယုံကြည်ဘူးဘာလို့သမီးလာပဲကိုတော်ရဲ့ချမသမီးနတ်ဆိုးဆွဲတယ်ကဲပါအောင်ပြီးတော့ယေရှုကဘာလဲတားရဲ့အစာကိုတဲ့ခွေးလို့ကြွေးဘူးဘာသာကျမ်းမာခြင်းလုံရောက်ခြင်းကြွေးဝခြင်းဆိုတာတားရဲ့အစာဖြစ်တယ်ဟာလေလုယာပြောပါဦးကျမ်းမာခြင်းလုံရောက်ခြင်းအောင်မြင်ခြင်းကောင်းစားခြင်းဒီသာသမီတို့ဤအစာကျမတို့ဒီနေ့ဆိုလည်းကတော့ချစ်တယ်ယေရှုရဲ့အဲ့ဒါသာသမီရဲ့အစာလေခွေးမကြွေးဘူးကျန်တယ်နော်အဲ့ဒါဘုံမျိုးကြီးလည်းကိုချမ်းတယ်နော်မရဘူးဒီမျိုးကြီးကတော့မှာယုံကြည်ခြင်းမှာဘယ်လိုမှာဖို့လို့လဲကျွန်တော်အဲ့ဒီမျိုးကြီးနာမည်ပေးတယ်မာမာအေးတော့မှာတော့ဒီစေပဲယေရှုပြန်ရမလို့ဒီတော့ဖျားဆိုလို့မပြောဘူးတော့အေးခွေးကိုပေးဦးလေအားဆိုအဲ့မျိုးတော့ဟုတ်တယ်ကျွန်မခွေးဆိုရင်လေစပွဲအောင်မှာတဲ့စနုပ်စပောက်စားတယ်မဟုတ်လားယေရှုကြွေသွားတာအာမင်အာမင်ယုံကြည်ခြင်းအားကြီးတယ်အဲ့လိုယုံကြည်ဖို့အင်တာလို့ငါတို့ကျွန်မတော့အဲ့ဒီမျိုးသမီးကဘာရှိလို့ယုံကြည်ခြင်းရှိတယ်ဘာရှိလဲယုံကြည်ခြင်းရှိယုံကြည်တော့တော်တော်ပြောနော်အငယ်ဘယ်လောက်လဲဆိုအငယ်မဆက်လိုက်လို့ဆိုတာအိုမိန်းမတင်းဒီယုံကြည်အားကြီးလာပြီဒီမျိုးသမီးကဘာရှိတယ်လဲဒီတော့အမျိုးသမီးကဘာအမျိုးသမီးလဲသူကဘာရှိတယ်လဲဘာသာယုံကြည်ခြင်းရှိရင်ဘုရားသားသမီးဖြစ်ပါလိမ့်မယ်ယုံကြည်ခြင်းရှိရင်ဘုရားသားသမီးဖြစ်သားသမီးအစာနဲ့ဆိုင်လာဆိုင်လို့အခုနယုံကြည်ခြင်းမရှိခင်တော့ခွဲအခုယုံကြည်ခြင်းအားကြီးတဲ့ခါမှာသူဘာပဲလဲအရန်ကောင်းတယ်အဲ့ဆိုပါသင်အလိုရှိတဲ့အတိုင်းသင်နာဖြစ်စေဟောတာရဲ့ဆောင်သာမရှိတော့ဘူးလားအာမင်ဒါရှိလို့လေယုံကြည်ခြင်းတမီးသင်ယုံကြည်ခြင်းရှိခဲ့ဆိုရင်ကျမ်းမာခြင်းအတဲ့အစာဖြစ်ကျွယ်ဝခြင်းကသင်ရဲ့အစာဖြစ်အောင်မြင်ခြင်းကသင်ရဲ့အစာဘုရားသားကြောက်ခဲမစားဘူးအစာရှိတယ်ဟာလေလုယာဘုရားသားကြောက်ခဲစားနေတယ်ချိုးလည်းပဲသူတို့ဝင်လာတော့ပြောပြီးတော့ဘယ်မလို့အခုလေအစာကြီးမမဟုတ်ဘူးလေဟောအရန်ကြည့်ခဲတဲ့စာကြည့်ခဲတော့အကြောက်ခဲရှောင်းမုံနာနဲ့တွားချုံမယ်ဖယားသားသမီးတို့ဖယားကျွေးတဲ့အစာမှတ်ပါအောင်မြင်ခြင်း
Jamajin, Kausajin, Lumyajin. About we have had children in Hamida. So Jama will be up in Hamida. Yogi Jishi and their Lord see like him a minute. Yogi about Yogi Jishi and Soyi. And no Shia da. Shime. Amen. That's what I'm going to Amen. Now, Yeshu, Salama, Chokero, amazing. Motion. Salanabi, Piata the media, a son of Shiva. Mina go near Mogu, Chokero, Motion, don't let him go more. A may she. Chokero, Monchisano, a may she like it. A may she and the Piata option as well. Salanti, Kata, Yogi, Chokero, the child of those no name running. Then my house, then why I can't carry job only. No guy, you're on me. Go keep you. Hallelujah. But do that. Sada, don't you do Sada go only the Korean with the Kadara. Mati Matas or Matio Madam Chiconara. Titi Tadas or Titi to Amieta. Hallelujah. Somebody was Sada and Children. I mean, Piana in Tapiani. Don't I? Jesu don't I? You don't kiss the pass in the piano. I mean, I don't know. Not what Sada kind of low night, baby. Sada and Gora will lose your job. Masibu, hallelujah. You know, they look at Sada and look at them, look at them. General Ocean. General Box of New Zealand. National Jabas. No matter if it's on Piana pitching, say Chava. Don't you want Piata pitching or sing? Manila Piata, the dear of Saran, Manila Piata, the young little Piata, Manaka Piata. Hey, Piata, my Manava. Piata, my appreciate coming at Goma. Amen. You know, Piata, my appreciate coming with Waboma. Coming, Babylon Doma, you know, Gaulo, you know, Dolo, you know, Yin Chicano, you know, Google Gaulo, you know, a pay Shilo, you know, Amen. Then they go in the house will be yours no me. So they are will not go in with Biama. Shamshine, Mapiata. New like Cricoy, I couldn't view with Piata. Not a Cricoy, I couldn't view in my Piata. Piacia, appreciate it all. National Javas. Me, when I'm much more honest, I'll be Jenny. Piata pitching was a child. They know I'm not okay with it. Tôi mà chỉ mà xí luôn phía bắc thì sao tôi nói có một áo này nó phía thì tôi mà nó phía chết đi luôn là ngã thì làm ai này áo này chết thì nó phía cái gì nào lắc khăn phía cái gì lắc khăn mà thà bảo phía áo quế mà đi ăn tất sinh à cái gì bây giờ là phụ khá phía cái gì nhiều là phụ khá mà cái gì đó phía cái gì nhiều là cái mà phía cái gì nhiều là cái phụ khá là gì đấy phía cái gì là lắc khăn that's why they put up Kaka. A pillow that can be asking how to read money and Kaka. A pillow be no Naya, the other is Pina. Trota to a man of them, to a table to somebody a child, to Madayane. Vishina, Shile, about our share, to Balota. To a teacher, give you. To no part of Jamie out here, car teacher. Could not buy a teacher, but Lule. Shakespeare, the problem, my name, my job. I just see a wheel from here. Yes, took a little she did. A bit of talking that I had Viva, I had about a dog, a relation regulation better. A wheel of us a patient, yes. Amen. A few big perhaps a way a knees over doing some. A shoe not she that they have.